มิงลาบะครับปุยจันทร์ดู YouTube Channel มาจูดูบาเร่ Welcome to the Like and YouTube Channel โอเคจุ่ยเต็งฮาอเมียอายอมตันซ้อนดูเดียวฉิกแค่มั้ยสู้ยินเนาะ Don't forget to subscribe my channel Let's move to the brighter day and the better life Messages dead notification page 205 App screen page 205 Home button Clear ဒါမိတ်ဆက်စကားလေးမပြောခင်ဒါ application နဲ့ဒါအရင်မိတ်ဆက်ပေးတာပေါ့လေ fear ဖြစ်ပါတယ်အဲ့တော့ဗာလဲဆိုလို့ရှိရင်တော့ကျွန်တော်တို့ဒါအခုလက်လောကာလမှာ covid ကာလအတွင်းမှာအိမ်မှာအေးဆေးဆေးနှက်နေရတဲ့အများကြီးမတန်ဆန်းသူမျက်မြင်ကြီးကိုမွန်တမတွေအတွက် gain ပေါ့ဗျာဒါအခုနောက်ဆုံးလက်လောကျွန်တော်ထပ်ရှိတာပေါ့အမှန်တကယ်တော့ဒီကောအဲ့ FE က fear ဆိုတဲ့ခင်ဗျာထွက်တာတော့ကြာပြီဗျာตัวไปๆไปๆเนี่ยเหวยอ่ะในคาจาเราก็เลยอะเปียเนี่ยเหวยพวกด้วยจ้ะเราเลยอันนั้นคักแค่ชื่อแต่คาจาเราบ่เลยเนาะตัวเนี้ยนี่ครัชลงได้คาก็ไปซ่อมอ่ะเราบ่สรุปดีเตดิญินโบเกมนี่โซ่อ่ะเราวาธนาปาได้ตังเงินจริงๆด้วยลาบาบีโลฟีอาร์ဆိုတဲ့เกมဖြစ်ပါတယ်ဒီកောင်ကကျွန်တော်အချုပ်ပြောမယ်ဆိုလို့ရှိရင်တော့ဒီ blind running ပေါ့ညာဒီကောင်သူ့เกมอ่ะနားလည်အောင်ရှင်းပြမယ်ဆိုဒီကောင်ออโต้ပြေးနေတာအဲ့ဒီออโต้ပြေးနေတဲ့ဟာကိုသူကဇမ်ဘီလို့ခေါ်တဲ့အသားစားကောင်နေကြီးကန်းနေအဲ့ဒီအကောင်နေကနေပြီးတော့မှကိုယ်လာပြီးတော့ထိုးတုပ်တိုက်ခိုက်တာပေါ့ဗျာအဲ့ဒါကိုကပြေးနေရှောင်ရှောင်ရင်းနဲ့ပြေးရတာပေါ့နော်ပြေးတာတော့ออโต้ပြေးရတာကိုယ့်ရဲ့အလုပ်ကဘာလုပ်တာလဲဆိုလို့ရှင်ဟိုဘယ်ညာရှောင်ရမယ်ပြီးရင်ခုံရမယ်ပြီးကြလို့ရှင်ကျွန်တော်တို့ဟိုအဲ့ကြီးကန်းနေပါတယ်တအားအားနဲ့អော်ပြီးတော့အပွားလာလို့ရှင်အောက်ကိုသူကဝက်ပြီးတော့သွားရတာပေါ့နော်အဲ့ရလေးပါပဲသူရအဓိကဟာတော့နောက်အဲကျွန်တော်တို့ဒီအတန်လေးပါဝါလေးပါကြားလို့ရှင်တော့လိုက်ပြီးတော့ယူကောက်ရတာပေါ့နော်အဲ့ဒါလေးပါပဲဒါပေမဲ့ဘာပြဿနာရှိလဲဆိုတော့ရှင်ကျွန်တော်တစ်ခါကြာဒီ audio gain တွေအထူးသဖြင့်ဒီဟာပေါ်မှာဖုန်းပေါ်မှာအခုလိုဒီ high quality gain တွေဟာ tutorial သဘောမျိုးပေါ့ဗျာနောက်ဒီလိုမျိုး review လုပ်ပြတဲ့ခါကျွန်တော်တော်တော်စိတ်ညစ်တာဘာလို့လဲဆိုတော့ဒီကောင်တွေကငကြက်နဲ့ကစားရတာလေး blind gain တွေကငကြက်နဲ့ကစားတဲ့ခါကျတော့ကျွန်တော်တို့မှာတော်တော်လေးပြဿနာရှိတယ်အခုဗျာဒီကောင်ကလည်းသူ့အတန်ကလည်းသူ့ပုံမှန်ငကြက်နဲ့ဆိုရင်တော့ quality ပဲဒီ phone speaker နဲ့ဆိုတော့နည်းနည်းတိုးတယ်ဗျာတေချာတော့ဒီ game ကိုကစားမယ်ဆိုလို့ရှင်တော့ကျွန်တော်မဖြစ်မနေငကြက်တက်အမှကျွန်တော်ကြတော့နည်းနည်းပြဿနာရှိတယ်ဗျာဘာလို့လဲဆိုတော့အခုငကြက်နဲ့ထိုးပြလို့ရှင်ကျွန်တော်ဘယ်လိုမှ tutorial အတွင်းလို့မရတော့ဘူးလေနော်အားအကြောင်းမလို့လေဆိုတော့ကအကြံကုန်ဂလုံစားချက်ပေါ့ဗျာအစင်တော့မပြေဘူးအခုဒီမှာကျွန်တော် bluetooth speaker နဲ့ကျွန်တော်ချိတ်ပြီးတော့ကစားပြမယ်သို့တော့ဘလို့မတော့အစင်ပြေမှာမဟုတ်အခုကကျွန်တော်ဘာလို့ပြချင်တာလဲဆိုလို့ရှိရင် game ကိုဘလို့ကစားရတယ် game ထဲမှာဘာတွေပါတယ်ဆိုတဲ့ဟာတွေကိုကျွန်တော်ကနည်းနည်းပြချင်တာပေါ့နော်ဒီလောက်ပဲကျန်တဲ့ဟာတော့ကော့ကိုဆက်ပြီးတော့ကစားကြည့်ကြပါထုံးစံတိုင်း game ရဲ့သဘောတဘာဝအရာတော့ကျွန်တော်ကဦးပြပြမိတ်ဆက်တင်ပြပေးတာဖြစ်တဲ့အတွက်ဟိုတချို့ဟာကလိုအပ်ချက်တွေလည်းရှိနိုင်တယ်ပေါ့ဗျာအဲ့ဒီပြေကျွန်တော်မျက်မြင်နေဒီတခုခုမှွေတာရမ်းတာအဲ့လောက်ထိတော့မနှုံချကြပါဘူးเนาะနည်းနည်းကျွမ်းကျင်ကြပါတယ်တောင်ကြတော့ကောက်ကိုရမ်းကြည့်ကြပါဘောเนาะသူကပထမစစဝင်လိုက်မယ်ဆိုလို့ရင်သူက landscape နဲ့ပဲဟိုဖြစ်တာဘောเนาะကျွန်တော်တို့ဒီမှာကျွန်တော် landscape လေးလောက်လိုက်ပြီ landscape မှာ clear ဒီရတဲ့ကျွန်တော်ဝင်လိုက်သူက top back ပိတ်ရတယ်ဘောเนาะ top back မပိတ်ချင်တော့အဆင်မပြေဘူးဘောเนาะAlert cracked by area Nerala and animal gear. Please suspend. Oh, cracked by area. Okay. Okay, be clear. Select the theme. Forest. Tama? Select the theme forest. Double tap to select. Factory.factory ကျွန်တော်လမ်းနှချောင်းနဲ့ဘယ်ညာဘယ်ညာဆိုဒီကန်အခုကျွန်တော်ကင်ထားတာကကန်လန့်ပြအနေထားပေါ့နော်ဘယ်ညာဒါ factory ဒါဟိုဟာဆက်ယုံကြီးတဲ့မှာရှောက်ပြေးရတာ forest ဒါ forest ပေါ့နော် forest ဆိုတော့ဒါအခုကျွန်တော်လက်နှချောင်းနဲ့လုံနေတော့ဒီကောင်လက်နှချောင်းနဲ့မရအောင်နော်အ forest ထဲမှာကျွန်တော်တို့ကဝင်မယ်ဆိုလို့ရှိရင်ခဏဆောင်မယ်ပေါ့နော်ခဏဆောင်ကျွန်တော်လက်နှချောင်းနဲ့ဝင်လိုက်မယ်ပေါ့နော်ဒီကောင်ကအခါကျနည်းနည်းကတ်တယ်ပြန်လောက်ရလေဟုတ်တယ်လောက်နေပြီကျွန်တော်ခဏဆောင်မယ်ခဏဆောင်မယ်ဆိုတော့ main menu ရောက်ပါပြီပေါ့နော် main menu ရောက်ပါပြီကျွန်တော်တို့ကဟိုဖုန်းတော့ပုံမှန် gain တွေလို့မျိုးဒီကောင်တန်းဝင်တန်းရမဟုတ်ဘူးပြသူ graphic ပါတယ်နဲ့တူတယ်သလားပုံလေအဲ့တော့ကျွန်တော်ဘယ်ကနေညာပေါ့နော်အခုကန့်လန့်ပြထားတဲ့အတွက်ဘယ်ကနေညာဆိုတော့ကျွန်တော်တို့ဒီအပေါ်ဖုန်းရဲ့ဒီဟိုနားဖုန်းပြောရင်နားထောင်နေနေရတယ်ကျွန်တော် home key bug ကိုကျွန်တော်ကဘာလဲ home key bug ကိုကန့်လန့်ပြ completedQuest 1 COMPLEDED. Quest 1 is hard to hear. Quest 2 collect 30 light. Quest 2 COMPLEDED. Quest 3 slide 5 dots. Skip Quest 3 for 3 to play. To my play so the niao yao we button lo on ai. Ai ma jano ro a la na chang ne da ba tao lai me. Ma jano
เราดูมาว่าคนไหนเนาะกับบลูดูออเดชั่นไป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 มาเลยอ่ะโอ้ฉันเอาว่า You have scored 51 points this round. You have collected 0 likes this round. Share your results. ดีมาตัวอะไรบอกล่ะเนาะอันนี้จะเราดูอ่ะบาลูอ่ะมันเลยสโลชินมาตัวแบบไปเลยไหมเนาะไอ้กอฟอะคือปอในเรื่องของเราจันทร์เราว่าผิดผิดเราไม่เอาจันทร์เราดีเราก็เล่นแบบนี้ท่านเนี่ยรีสันอะปอน่าเราก็เนี่ยอะไรบ่เนาะท่านี้อาจจะไม่เอาเมสโลชินเราดีก็เล่นแบบไก่ท่านเมสโลชินจันทร์เราหยาบเอาหน้าบ่ปัตตานีจีเมสโลชินรีสันปัตตานีอะปอน่าเลยบ่เนาะไอ้เนี่ยเลยโอ้จันทร์เราเท่าจีเมถ้าเราอเลจินเนี่ยใส่ไหมเนาะมาเต้าส่วนวิโรห์ว่าผิดตายจันทร์เราถ้าหยาบเนี่ยเปรียวจันทร์เราอะปอทำไมเลยดีมั้ยญาบักก็ดีมั้ยอ่ะสีกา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 เนี่ยสรุปบลูมาอ่ะเสร็จไม่ปีกูเปียกะซ่าอ่ะดิอะมาหัวผิดพี่ถ้าตูอะดิกะเด็ดๆๆสรปอเลยสรดิเมย์สกูบลาวยาเลยหัวไลน์บนมาแชร์มะล่ะบ่เลยอะเราเราไม่แชร์อูรีซันแพทเทิร์นบนหน้าหลอกกันเนี่ยเราหมั่นพี่รอเท่าจี้อ่ะอะมาตอกอ่ะตัวปีนะถ้าณเจ๊เนี่ยไม่ถูกด้วยตัวอเซมปีดาวะนะตัวท้องสันไหนเบี้ยลายญาเอาช่องไอ้ไอ้กองไอ้กองชาไอ้กองกูยังเนาะผมอ้าสิวะยะตัวอนอกก็อตันเลยป่ะเลยอ่ะอํานี่ก็เราที่ว่าพ้องที่ตู้ซอฟต์แวร์ซะพ่นไล่ได้เฉยมาตู้อําเมนคลีตันเนี่ยบ่เนาะตัวกูเนเน่เลยหัวลุกไคเนဘယ်လိုပြောမလဲ training သဘောမျိုးပေါ့ဗျာဘယ်ကလာညာရွှေညာလာဘယ်ကိုရွှေပြီးကြီးကန်းနေအာအာအာလို့အပေါ်အော်လာလို့ရှိရင်ကိုကအောက်ကိုအောက်ကိုဘယ်လိုပြောမလဲဒီအောက်ကိုပေါ့ဗျာကန့်လန့်ပြဲအောက်ကိုဆွဲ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 ပြီးတော့ဝက်ပြီးသွားတယ်တချို့သူကအမှသူကအတန်နောက်တစ်ခုရှိတယ်ဒီအပေါ် jump ဆိုပြီးတော့ခုံရမဲ့ဟာကိုသူပြတယ်ပေါ့နော်အာဘယ်လိုအတန်လာလို့ရှိရင်ခုံဆိုတာသူပြတယ်အဲ့ဒါကတော့ဟိုဘယ်လိုပြောမလဲ training မှာကျွန်တော်တစ်ချက်လေးလေ့လာကြည့်ပေါ့နော်ကျွန်တော်အစောပိုင်းကတင်ပြခဲ့တဲ့အတိုင်းကျွန်တော်ကလည်းဟိုဘယ်လိုပြောမလဲဒီဂိမ်းလေးရလို့ကိုမြင်းမြင်နေဦးရဖာရမျက်နှာလိုမျက်နှာရပေါ့လေကျွန်တော်ပေးချင်လို့သာဟိုဖြစ်တာကျွန်တော်တော့မှဒီညနေမှရရဆိုတော့တချို့ဟာလေးရလေဟိုပွင့်နေပြန်တိတ်အဆင်မပြေသေးဘူးပြကျွန်တော်ကိုယ်တိုင်များများမသိသေးတာရှိတယ်သို့တော့သိအောင်လဲကျွန်တော်မစောင့်ကျင်တော့ဘူးညာကျွန်တော်ကအမှန်တမ်းပြောရင်တော့ဂိမ်းကိုအဲ့လောက်ကြီးစော့တဲ့လူမဟုတ်ဘူးသို့တော့ဟိုဂိမ်းလာလာတောင်းဆိုတဲ့လူတွေများတဲ့အတွက်ပေါ့နော်အဓိကတော့ကျွန်တော်နှစ်ချက်နဲ့စော့ရမယ်ရွှေ့တယ်ဆိုလို့ရှိရင်လက်နှချောင်းနဲ့ပေါ့နော်ကန့်လန့်ပြဖုံးကန့်လန့်ပြကင်ပြီးကျွန်တော်တို့ဘယ်လိုပြောမလဲဟုန်းကီးကိုညာဘက်ကထားရတယ်ပေါ့နော်ကန့်လန့်ပြကင်ပြီးတော့ဟုန်းကီးညာဘက်ကထားပြီးတော့မှဘယ်ညာရွှေ့မယ်ဆိုလို့ရှိရင်ကျွန်တော်တို့ပုံမှန်လက်နှချောင်းနဲ့ရွှေ့တာမဟုတ်ဘူးလက်နှချောင်းနဲ့ဘယ်ညာရွှေ့ပြီးတော့မှဖက်ထရီတို့ forest တို့ပေါ့နော်ဖက်ထရီဆိုတာဆက်ယုံထဲမှာ forest ဆိုတာကျွန်တော်တို့ဘာထဲမှာပေါ့နော်တစ်တောထဲမှာပေါ့ခုနကျွန်တော်ကစားပြတာတစ်တောထဲမှာအခုကျွန်တော်ကစားနေတစ်တောထဲမှာပေါ့နော်တခါလေကြရင်ခုကျွန်တော်ကဂိမ်းကိုဘယ်လိုပြောမလဲကျွန်တော်ဒီ training mode ကိုကျွန်တော်ကြော်သွားပြီပေါ့နော် training လုပ်ပြီးတာကျွန်တော်ကြော်သွားပြီကြော်သွားတဲ့အတွက်ကျွန်တော်ဟိုပါပေါ့ဒီအခုဒီကစားတဲ့နေရာကိုရောက်သွားတာပေါ့နော်အဲ့တော့ training ဒီပါရောက်လို့ရှိရင်ကိုယ့်ကိုကစားကြည့်ကြပါသူပြောတယ်ဘယ်ကလာညာကိုရွှေညာလာဘယ်ရွှေစမ်းမှာတီလုံးစံလေးကြားလို့ရှိရင်အဲ့တီလုံးစံတက်တယ်တူရတယ်အဲ့ဒါကကိုယ့်ရဲ့ဒီဟိုပါပေါ့နောက်တစ်ခါ live ပေါ့ဗျာနောက်တစ်ခါကစားခွင့်ရအောင်အဲ့လိုမျိုးဖြစ်တယ်နောက်ကျီးဆိုပြီးတော့ဟိုပါဘယ်လိုပြောမလဲကျွန်တော်ဆွဲလဲစံလေးလိုမျိုးကြားရင်သူကရှီးပေါ့ရှီးဆိုတာကသူကဒီအကောင့်နေလာလို့ရှိရင်ကိုယ့်ကိုဟိုမတိဘူးပေါ့ဗျာတစ်ချက်အခုဆိုလို့ချင်းတစ်ချက်တည်းနဲ့ကိုတည်တည်ွားရလေအဲ့လိုအကာအွယ်တွေရှိလို့ချင်းတစ်ချက်တည်းနဲ့ကိုမတည်ဘူးပေါ့နော်အဲ့လိုဝေးဝေးပြေးလို့ရတယ်ပေါ့ဗျာအဲ့ဒါအဲ့တော့အခုဒီမှာတစ်ချက်ကျွန်တော်ဟို recent pattern ရဲ့အပေါ်နားလေးကကန့်လန့်ပြတ်ကင်ထားရနော် recent pattern ရဲ့အပေါ်နားလေးကနေရာကိုကျွန်တော်မှန်းပြီးတော့ထောက်မယ်တခါလေးကျရင်ဆိုတောက်ဆိုပြီးတော့အဲ့လိုမျိုးကြလာလေးလည်းရှိတယ်အဲ့ဒီခါကျလို့ချင်းလည်းကျွန်တော်စောင့်ရတာရင်ခဏလေးစောင့်ပေါ့နော်ကစားလို့တော့ရတယ်သို့တော့တချို့ဟာလေးကြောင့်နည်းနည်းလေးအထာလေးတွေလိုတယ်ပေါ့နော်အဲ့အထာလေးတွေကိုတော့ကော့ကိုလေ့လာကြည့်ကြပါကျွန်တော်လည်းကျွန်တော်တက်နိုင်သလောက်တော့ရှင်းပြတယ်ပေါ့နော်မတောက်ဆိုရင်ရပြီအဲ့ဒါခုံတာပေါ့နော်အပေါ်တစ်ချက်ဟောဒီမှာခုံလိုက်ပြီအပေါ်တစ်ချက်တွန်းလိုက်ညာဘက်ကိုပြေးပြီညာဘက်ကိုပြေးပြီညာဘက်ညာအေးလွတ်သွားပြီတကောင်တော့အမခုံအဲ့ကောင်ခုံရတာလားမသိဘူးပြီအာတေဝါရောက်ကကျွန်တော်ငကြက်နဲ့မဟုတ်တဲ့ခါကျအဲ့ဒါတော်တော်အဆင်မပြေဘူးသီလားကစားရတာလေအဲ့လိုအပြင်မှာတစ်ခါကြရင်တော်တော်တော်ဆိုအပြင်မှာသူကတောက်ဆိုပြီးတော့ menu တဘောမျိုးကြလာလေရှင်အဲ့ဒါလေးကြုံလာလို့ရှင်လေခဏလေးစောင့်ပါတော့ပြီးကြလို့ရှင်ကျွန်တော်အဲ့လိုမျိုးစောင့်ပြီးရင်ခုနပြောတဲ့ recent pattern ရဲ့အပေါ်နာလေးပေါ့နော်ကန့်လန့်ပြတ်ဆိုလို့ရှင်ဖုံးရဲ့ညာဘက်အောက်ခြေနာလေးဖြစ်သွားမယ်ပေါ့နော် recent pattern အပေါ်နာလေးတစ်ဝိုက်ကိုကျွန်တော်တို့ကမှန်ပြီးတော့အမှထောက်ကြည့်မယ်။အာရပြီ
อ่าถ้าข่มนะบ่เนาะย่อข่มพี่เอ้ไอ้จะอาจารย์ย่องไล่ดูเอ้ยาพี่ตะคูยาบ่พี่ย่อข่มพี่ข่มอ้าตีแล้วเอยทีก่อนณจันทร์เนี่ยซ้อได้เกยโอ้ดิโลซ้อป่ะเราเจ้ามาบลูมาอเสมเปลี่ยนได้ผิดนะสิล่ะคณะๆตีณจันทร์เนี่ยဆိုလို့ရှိရင်เนาะညာဘိုင်းนี่กระซานตลอดไหม้เลยเปียตลอดไหม้เลยตลอดย่อมาทีก่อนปี้เลยปี้เลยเนาะถ้าเบยบักกูปี้เลยครับปုံมันเอ้ไอ้กองไอ้กองสิปี้เออไม่ยาพี่ถ้าอัดแล้วก็ปี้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 ญาบักกูปี้หลุดตัวอยู่ตะกองเบยเบยป๊าดงซะเว้ยณจันทร์เนี่ยမဟုတ်တဲ့ခါကျအဆင်မပြေဘူး။နကြက်ကိုတော့ကျွန်တော် left right ကိုတိချလေးဟိုဆစ်ဆေးဖို့တော့လိုမယ်ပေါ့နော် left right ကိုတိချဆစ်ဆေးဖို့လိုမယ်။အာဘဲညာကိုမှန်အောင်ရွှေ့ဒါမှကိုကဟိုနကြက်မှားနေလို့ရှိရင်တော်တော်အဆင်မပြေဘူးလေ။သူကညာလာတဲ့ဟာကိုကဘဲဘက်ကိုရွှေ့နေ။အဲသူ့ဘက်ကိုတဲ့တဲ့တိုးမိသလိုဖြစ်သွားမယ်ပေါ့နော်။အဲအဲ့လိုကြစ်ကြစ်ကြစ်ဆိုရင်နောက်တစ်ချက်ထပ်နှိပ်တယ်။ဘက်ကိုထပ်ပြီးညာဘက်ကိုထပ်ပြီးဘယ်ဘက်အားတည်ပြီးကွာဆိုတော့အာဂိမ်းကတော့ဒီလောက်ပဲပေါ့ဗျာဟိုဘယ်လိုပြောမလဲဒီဂိမ်းရဲ့အနေထားတွေသူ့ရဲ့အထာလေးတွေတော့တစ်ချက်လောက်ကျွန်တော်တို့စူးစမ်းပြီးတော့လေ့လာကြည့်ဖို့အတွက်တော့လိုမယ်ထင်ပါတယ်เนาะဆိုတော့ဒီကောင် top up ဖွင့်လိုက်လို့ရှိရင်ဖွင့်မှာ top up ပွင့်သွားပြီပေါ့နော်တော့ပဲဖွင့်လိုက်လို့ရှိရင်နေကျွန်တော်ကိုပိတ်ချပလိုက်မယ်တော့ပဲဖွင့်လိုက်လို့ရှိရင်ဒီကောင်ကခဏလေးဟိုပါဖြစ်တယ်ဒီကောင်လက်နှချောင်းနဲ့ဘယ်ညာရွှေ့ရတယ်မနော်အခုကျွန်တော်ကန့်လန့်ပြပဲကင်ထားတယ်ခုတော့မရရှာတော့နဲ့ดูတယ်ဒီကောင်ကအဲ့ဟိုဖြစ်တော့တခုတော့ကျေဒီကောင်နည်းနည်းကတ်တယ်ဗျကစားတာနည်းနည်းကတ်တယ်ကတ်တယ်ဆိုတော့ဘယ်လိုပြောမလဲထွက်ထွက်တာအဆင်မပြေဘူးဗျဟုန်ကီးတွေပါလေပြန်ထွက်တာအဆင်မပြေတာလေးတော့ရှိတယ်အဲ့ဒါကတော့ကိုယ်တွေလည်းပတ်စံနဲ့ပြေးပြီးဝယ်မသုံးနိုင်တဲ့ခါသာလဲတချောင်းပေါ့နော်နောက်ဟိုသူ့ရဲ့ဂိမ်းရဲ့အထောက်ကိုလည်းကျွန်တော်ကိုယ်တိုင်ပြပြဝဝနားမလည်နိုင်သေးတာလဲတချောင်းပေါ့ကျွန်တော်အစောအစောပိုင်းအစီခံခဲ့သလိုပဲဒီဂိမ်းကကျွန်တော်ကစားစီခြင်းလို့သာဟိုဥရဖားရအော်တင်ပေးတာပေါ့လေနော်ဂိမ်းသဘောကျတဲ့အမြင်တော်တော်များရှိလို့သာကျန်တဲ့ဟာတွေကတော့ကော့ကိုဂိမ်းရအထာလေးတွေအခြေအနေလေးတွေကတော့ကော့ကိုကစားကြည့်ပါကျွန်တော်ထပ်တော်မှအများကြီးပို့ပြီးကျွမ်းကျင်တဲ့အမြင်မြင်ဂိမ်းမာတွေပေါ့ဗျာဂိမ်းကစားတဲ့လူတွေရှိပါတယ်ဂိမ်းကိုစောစောမြဲမြဲကစားရတာပေါ့နော်အဲကျွန်တော်အကြံပေးချင်တာတော့ဂိမ်းကိုဒီလိုဂိမ်းလေးတွေကိုတော့ညဘက်လူကြီးတက်ပြီးတော့တိတ်ဆိတ်နေတဲ့အချိန်မှာအိယာတွေမှာအေးအေးဆေးဆေးလေးနှစ်ချက်ကလေးထိုးပြီးတော့မှကစားရင်တော့တော်တော်လေးကိုစိတ်လှုပ်ရှားဖို့ကောင်းတဲ့အရာသာလေးတစ်ခုတော့ပြီးဆွနိုင်မယ်ထင်ပါတယ်ဗျာ။ဂိမ်းကတော့ကစားလို့အဆင်ပြေမယ်ထင်ပါတယ်။โอเคကျေးဇူးများကြီးတင်ပါတယ်เนาะ။နောက် tutorial တွေမှာပြန်ပြီးတော့တွေ့ကြပါသေးရဲ့ဗျာ။တာတာ